မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းလောင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာစစ်ကောင်စီလေတက်ဤတရုတ်လိုအေဖိုင်မျိုးစားတိုက်လျင်တစည်းသည်စကိုင်းမြို့ဤမြောက်ဖက်ဆယ်မိုင်ခန့်အကွာရေမြကြီးအင်းတွင်ပြတ်ကျသွား၍နိုင်ငံတော်ဝန်နှစ်ထောင်အားရပြောဆိုမှုများကဆိုရှယ်မီဒီယာပေါ်တွင်ရေးသားလာကြသည်ဤသည်မှာမိမိတို့အားနှိပ်စက်ဂလိုပြုနေသူများထိုသို့ခံရသည်ကိုဝမ်ပန်းတသာဖြစ်ကြခြင်းသည်တဘာဝကြသည့်ဖြစ်စဉ်ရေးပင်ဖြစ်သည်စစ်ကောင်စီကလေ့ကျင့်ပြန်တန်းနေစဉ်အတွင်ပြတ်ကျသည်ဟုသတင်းထုတ်ပြန်တော်လဲပြတ်ကျသည့်နေရာသည်တော်လှန်ရေးတပ်ဖွဲ့များနှင့်တိုက်ပွဲများပြင်းထန်ဖြစ်ပွားသောဒေသတစ်ဝိုက်တွင်ဖြစ်နေပြန်သည်စစ်ကောင်းဆောင်မဲအောင်လိုင်းသည်မကွေးတိုင်းပွင့်ဖြူမျိုးနယ်တပ်သားပရောင်းရွာတွင်အတိုက်အခံရံမှတပ်သားရာတပ်သားကြောင်းအဖြစ်အင်းကွက်များချ၍ထီးတင်အပြီး24နာရီအတွင်းယခုလိုတိုက်လေရင်ပြတ်ကျသွားခြင်းလည်းဖြစ်သည်ချင်းပြည်နယ်ထန်တလန်မြို့တွင်အကြမ်းဖက်စစ်တပ်မှ၎င်းတို့ထောင်ထားသောမြေမျိုးမိုင်းပြန်နှင်းမိ၍ခမာယာ269မှာတယင်းမူဒုဗိုလ်မူကြီးအဆင့်ရှိသူမျိုးစဉ်ထွန်းသည်ခြေတော်အပြင်းထန်ဒဏ်ရာရရှိသွားသည်ကိုလက်စားချေသည့်အနေဖြင့်လူသူကင်းမဲ့နေသည့်အိမ်များအားထပ်မံမီးရှို့ခဲ့သည်ဟုချင်းလန်းကာကွယ်ရေးအဖွဲ့ကိုကိုးကား၍မြမနှောင်းတွင်ဖော်ပြထားသည်စစ်ကောင်စီသည်ယခုအချိန်အပါအဝင်ထန်တလန်မြို့အားမီးတင်ရှို့နေသည်မှာစုစုပေါင်း25ကြိမ်ရှိသွားပြီဟုလည်းဆိုသည်ချင်းလန်းအဖွဲ့သည်အကြမ်းဖက်တပ်များကိုမြို့တွင်းမှမောင်းထုတ်နိုင်ရန်အပြင်းထန်တိုက်ခိုက်လျက်ရှိသည်နထိုးကြီးမြို့နယ်အတွင်းတရုတ်ပိုင်လိုင်းများကိုစောင့်ကြည့်နေသည့်အကြမ်းဖက်စစ်တပ်အားတိုက်ခိုက်ခဲ့မှုအပေါ်လက်တော့ပြန်သည့်အနေဖြင့်မြို့နယ်အတွင်းရှိ NLD ပါတီဝင်များနှင့်ထောက်ခံသူ40ခန့်အားဖမ်းဆီးသွားကြောင်းအေယာဝတီသတင်းတွင်ဖော်ပြထားသည်နောက်ထပ်သတင်းတစ်ပုဒ်အရနေပြည်တော်ရှိစစ်ကောင်စီတပ်ဆာကံဝန်ထမ်းများကိုယာရုမှနှုတ်ထွက်ကြရန်သတိပေးသောစာကိုဒေသခံ PDF ပူးပေါင်းတပ်ဖွဲ့များကပေးပို့လိုက်ပြီးဖြစ်သည်ဟုဆိုသည်အာနာသိန်းအဖွဲ့သည်ပြည်တွင်းပြည်ပတွင်အခြေအနေမကောင်းလာသည်နှင့်အမျှဂမူးရှုတို့ဖြစ်လာပြီးအီရန်ကိုပါဆက်သွယ်ကလက်နက်များဝယ်ယူလာနေရပြီဖြစ်သည်ရင်းနှင့်အတူနိုင်ငံတကာပါဝင်ပတ်သက်မှုလမ်းပွင့်အောင်ဖန်တီးပေးသလိုဖြစ်လာခဲ့သည်ဗိုလ်တော်ဦးနေတွင်နောက်ထပ်အီရန်လေရင်တစ်စီးနေပြည်တော်သို့ဆင်းသက်လာပြီးကုန်တစ်တာ20ခုတဲဆောင်လာသည်ဟုအေရှာတိုင်းသတင်းစာမှဆိုသည်အဆိုပါအွန်လိုင်းဂျာနယ်၏သတင်းအရင်းမြစ်အဆိုအရစီးရီးယားပြည်တွင်းစစ်တွင်စမ်းသပ်ပြီးဒရုန်းများနှင့်ဓာတ်ရုပ်လက်နက်များပါဝင်နိုင်သည်ဟုဆိုတော်လဲအတည်ပြုနိုင်ခြင်းမရှိပေရခိုင်စစ်အစိုးရများလက်ထက်ကမြောက်ကိုရီးယားနှင့်ဆက်သွယ်ပြီးနျူကလ িয়ার လက်နက်များထုတ်လုပ်ရန်အထိကြံစည်ခဲ့ဘူးသည့်အစဉ်အလာများမှာအထင်ရှားရှိနေပြီဖြစ်၍အမေရိကန်အပါအဝင်အနောက်အုပ်စုကမျက်လုံးထောက်ထောက်ကြည့်လာကြမည်ဖြစ်သည်ရိုဟင်ဂျာအရေးအတွက်တက်ကြွစွာလှုပ်ရှားနေသောမွတ်စလင်နိုင်ငံများဘက်ကမူဝေဖန်ချက်တစ်စုံတစ်ရာထွက်မလာသေးပေသို့သော၎င်းတို့အားလူမျိုးတုံးတက်ဖြတ်နေပါသည်ဟုစွပ်စွဲထားသောအမှုကိုအကြမ်းဖက်စစ်တပ်ကိုယ်စားလှယ်များကမြန်မာပြည်အားကိုစားပြုမိအရေးကိုမူအချိန်နီးကပ်လာသည်နှင့်အမျှကြဲကြဲလောင်လောင်ကန့်ကွက်ပြောဆိုလာကြသည်သူတို့အမြင်တွင်နိုင်ငံတွင်းရှိပြည်သူများကိုကိုးစားမပြုသောအဖွဲ့မှလာရောက်ရင်ဆိုင်ပြီးထွက်ပေါ်လာသည့်ရလက်ကိုဒီမိုကရေစီအစိုးရကမျက်ကွယ်တွင်တရားစီရင်မှုအဖြစ်လွဲတကူပင်ပယ်ချနိုင်သည်ကတကြောင်ရိုဟင်ဂျာတို့ကိုတပ်ဖြတ်ခဲ့သူများအားတရားဝင်အစိုးရတပွဲအတိမတ်ပြုဆက်ဆံလာမည့်အရေးကိုမလိုလား၍ကတကြောင်ကန့်ကွက်လာခြင်းဖြစ်သည်ဖနွမ်းပင်တွင်လည်းအာဆီယံအဖွဲ့၏ယက်တီချက်ဖြစ်သည့်စစ်ကောင်းဆောင်များအားမဖိတ်ကြားဆိုသည့်ယက်တီချက်ကိုပြောင်းပြစ်ရန်ဟွန်ဆန်ကပြင်းထန်ကြိုးပမ်းနေသည်ထို့ကြောင့်စစ်ကောင်းဆောင်များကိုဟွန်ဆန်က Give me something I can fight for you guys ဆိုသည့်အတိုင်းယခုအခါအာဆီယံအထူးတန်တမန်ကို NLD ကိုယ်စားလှယ်များနှင့်တွဲခွင့်ပေးမည်ဟုဆိုလာပြီးဖြစ်သည်ထို့သောမည်သူနှင့်တွဲခွင့်ပေးမည်ဆိုသည်ကတဲကွဲစွာထွက်မလာသေးပေ၎င်းတို့အတွက်စိတ်အချရာဆုံးဖြစ်မည်လူကိုရွေးချယ်နေပုံရသည်မည်သို့ပင်ဖြစ်စေ၎င်းတို့ရွေးချယ်ခံရသူသည်ကိုယ်လည်းပင်ကိုကြိုးကွင်းဆွတ်တလို့သာဖြစ်ပေတော့မည်တရုတ်နှင့်အဓိကသက်ဆိုင်နေသည့်တောင်တရုတ်ပင်လေအရေးအပြင်အနောက်အုပ်စုနှင့်စီးပွားရေးတိုးချဲ့ဆက်ဆံမှုများဘက်သို့မရောက်စေရန်ဟွန်ဆန်ကလည်းအာယုံလွဲသည့်သဘောမျိုးဖြစ်လာနေသည်တရုတ်၏လက်ရှိသဘောထားသည်နိုင်ငံတွင်းတွင်ရင်းနှီးမြှုပ်နှံထားမှုများရှိနေ၍စစ်ကောင်စီနှင့်မဆက်ဆံပါကမြန်မာနှင့်ဆက်ဆံရေးပြတ်တောက်သွားမည်ကိုစိုးရိမ်နေသည်တရုတ်ဘက်ကမူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အစိုးရသည်သာလျှင်လူမှုထောက်ခံမှုရနေသည့်အစိုးရမှန်သိထားပြီးဖြစ်သည် NLD နှင့်စစ်ကောင်စီအကြားလူလူလက်ခံနိုင်မည်ပုံစံမျိုးကိုလိုလားနေသည်ဟုအမေရိကန်ရှိစတင်ဆင်တွေးခေါ်မျှော်မြင်ရေးအဖွဲ့မှတရုတ်ရေးရာဒါရိုက်တာယွန်ဆန်းကဆိုသည် NLD ကိုသာစစ်ကောင်စီကဖျက်သိမ်းပြီဆိုလျင်ပြည်တွင်းမတည်ငြိမ်မှုများအဆုံးသတ်နိုင်တော့မည်မဟုတ်ဘူးလဲခံယူထားသည်ထို့သော2008ဖွဲ့စည်းပုံအား NUG မှဖျက်သိမ်းခဲ့မှုအပေါ်တရုတ်ကထောက်ခံခဲ့ခြင်းမရှိဟုနီကေးအေရှာရီဗျူးတွင်ရေးသားထားသည်မြန်မာနိုင်ငံသား၏ဝန်ကြီးဒေါ်စင်မာအောင်ကမူတရုတ်နှင့်ဆက်ဆံရေးသည်အစိုးကြီးမဟုတ်ကြောင်းမကြသေးမီကမှတ်ချက်ချခဲ့သည်လက်ရှိပြည်တွင်းပြည်ပအဖွဲ့အစည်းများကသုံးဆွဲသူ18တန်းဤကိုရီးယားအချက်လက်များအားအကြမ်းဖက်စစ်တပ်၏လက်ထဲသို့ထိုးထည့်ကာမျက်နှာလွဲကဲပြစ်လုပ်ရန်ကြံနေသောတယ်လီနော့၏လုပ်ရက်ကိုအပြင်းထန်ကန့်ကွက်နေသည့်အရေးအတွက်အထူးတာဝန်ရှိသည့်နော်ဝေးစစ်မှုဝန်ကြီးကမိမိတို့အစိုးရအနေဖြင့်မိတို့များဟန်တာပေးနိုင်စွမ်းမရှိဟုပါလီမန်တွင်တရားဝင်ထုတ်ဖော်ပြောဆိုလိုက်ပြီးဖြစ်သည်
အစိုးရသည်ပိုင်ရှင်မဟုတ်၍ကုမ္ပဏီဘုတ်အဖွဲ့မှသာဆုံးဖြတ်ခွင့်ရှိသည်ဟုဆိုသည်တဖက်လက်နှင့် ကိုကန်အထူးအုပ်ချုပ်ခွင့်ရဒေတာဥက္ကရာနှင့် MNDAA ကောင်းဆောင်အသက်60လနှစ်ရှိဖုန်ချရှင်သည်ကွဲလွန်သွားပြီဖြစ်ကြောင်းတရုတ်အစိုးရအာဘော်တပိုင်းဖြစ်သည်ဂလိုဘယ်တိုင်းသတင်းစာတွင်ဖော်ပြထားခြင်းဖြစ်သည်ဒေါ်လာအေဂျီမုတ်ချအောင်ရမည်